ျမကတော့ခင်မအေးပါအခုမနက်ပိုင်းကိုစက်ချုပ်တယ်နေခင်းကြလို့ရှိရင်တော့ဈေးရောက်တော့ဘူးကျေးဇူးပါတနေ့တစ်ထောင်ဖယ်ထားတယ်ပေါ့အဲ့လိုဖယ်ထားပြီးတော့မှစုတာတလားကိုဆို3000ညာနှစ်ကြာလာတော့များလာတာပေါ့စက်ချုပ်လုပ်ကံရန်တိတ်ပြီးတော့မကောင်းတော့အဲ့ခုနအဲ့စုထားတဲ့အရင်းနှီးငွေလေးနဲ့အင်ကြီးလေးတွေအထည်လေးတွေပေါ့အားဒါလေးတင်ရောင်းလာပါရှင့်ပစ္စည်းလေးတွေပါလေးရလူချင်းတယ်ဒီရတဲ့ဒီပစ္စံလေးတွေကဥမာငွေ1000ဆို1000ရရနေပြီတော့ကျမလူချင်းတာကုန်ရှောက်ဝယ်လိုက်လို့ရှင်မစုမိတော့ထိန်းချုပ်နိုင်ရမယ်ဆန်နဲ့စုတာ10နှစ်လောက်ရှိပါဘူးငုံုံပြီးတော့ငွေလဲစိတ်ချရတယ်ကိုလူချင်းတဲ့အချိန်မှလည်းထုတ်ပြီးတော့သုံးလို့ရတယ်ရင်းနှီးလို့ရတယ်ပေါ့ဘာဖြစ်မလဲဆိုတာအနာဂတ်ရှိသေးတယ်လေအဲ့ဒီအချိန်တုန်းကတော့မစူးခဲ့ရင်အခုလောက်ဆိုရင်ကျမတော်တော်လေးအချိန်လေးဆိုးရွားနေပါပြီတပြည့်ပင်းနဲ့ဖောက်တဲ့ရလာတယ်ရလာတော့တစ်နေ့ကိုအထည်90လောက်ရောင်းပါနောက်ဆိုအထည်100အထည်200ဟင်မစူးပြမယ်တပြည့်ပင်းနဲ့ဝင်ငွေကများလာမယ်ဘယင်းလေးကများလာလို့ရှိရင်တို့ချင်တို့ချင်နဲ့ပုံပြီးတော့အဆင်ပြေလာမယ်လို့ယုံကြည်ပါ